YBS ရင်းပြီးဆွေးနွေးတဲ့တက်ပြီးဖြစ်မှုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ယူရင်းပြီးဆွေးနေတဲ့YBS ရင်အားလုံးမှာတယ်လီမက်ဒစ်စနစ်ကိုတက်ဆင်ပြီးဖြစ်တယ်လို့ ဝိုင်ယာဒီစီမှာတွဲဖက်အတွင်းရေမှုဦးလျံခြင်းမှန်ကဝိုင်ယာမ်ဂျီကိုအခုလိုပြောပါရယ်အရင်တော့ကဒေတာတော့ဆိုတော့ဒေတာရှိရာ၈၅ဒေတာရှိရာ၈၅ရှိနော်တယ်လီမက်တစ်တက်ပြီးဖြစ်ပါတယ်ဒါအဲ့တယ်လီမက်တစ်တက်တဲ့အခါတော့အဓိကတော့ဥစ္စာမော်တော်ယာဉ်ပေါ်မှာယာဉ်ပြီးတော့ကျွန်တော်တို့ GPS နဲ့ထိန်းချုပ်နိုင်အောင်ပေါ့နော်အဓိကဟိုယာဉ်အန်ဒရီလမ်းအန်ဒရီကင်းဖို့ အဓိကအဲ့ဒါတက်တာဖြစ်တယ်။နော်ရင်မောင်းဒီနော်မောင်းတဲ့ဟာဟိုဟာစပစ်နဲ့မောင်းနေတယ်နော်မိုင်လုံးကျော်နဲ့မောင်းနေတယ်ပြီးတော့လမ်းကြောင်းမအောင်မောင်းတဲ့ဟာတွေပဲခင်းကြောင်းပေါ့နော်ပြီးတော့ဥစ္စာပေါ့ခက်ကြံကြံမောင်းတဲ့ဟာပေါ့နော်အဓိကအဲ့ဒါတွေအဲ့ဒါတွေတက်တာရန်နဲ့ကျင်းဖို့တက်တာပေါ့အခုနောက်ပိုင်းမှာကျတော့ကျွန်တော်တို့ဒီရင်ပေါ်မှာလုံခြုံရေးစနစ်အရလုံခြုံရေးအကြမ်း
telematic button you put on e-board, no SOS, B below. Now, control center, the then pull in the general room. E 199 got, now the room. When they get up with a chase at below, now I do Jimbo Male, I do Kapai Night, you got it. Now she do say, I don't tell you out, not I know so at Tower. Now they allow telematic set that time, not any penny button, she a little bit of the link below. Now to a down down yamare. Now control center or down down the yamare. Control center on your family. Now to know the manager get up with. Now 199 was down down the market part. Oh, you didn't let General Rudy who sticker can be looked at it. Sticker can be looked at it. So did it. Now chow yellow, but you know, so did it. Can that punch and no, สัมปยาติมาไตโนเลดาโนเนาะบอยคยาโนตรงนี้เอาวุฒิเนี่ยเอาไว้ประคันโนเนาะเรารู้ที่คุณเส้นงานที่เหมี่ยวเนาะสิ่งที่ดูมาได้เนี่ยที่มาที่76 ไวเบียซีเนี่ยแหละคือได้ดิเราเปลี่ยนชั้นนี่จะมาซื้อเนาะแต่เราว่าไวเบียซีเนี่ยคือได้เราจะต้องมีที่อยู่เช่นเราจะบอกทำอะไรเราจะเนาะเราจะเอาไอ้จำเราเราซื้อพับลิคเทรดก็ติดเช่นเราอ๋อคือได้ดีเกินเราจะก็ต้องมันต้องมุ่งเข้าในอันนี้ที่ดูดูสองอย่างเนาะต้องอันนี้ไปเลยเนาะอันนี้เป็นที่จะมาเนาะ YBS ရင်းနှီးပေါ်မှာထူးခြားဖြစ်စဉ်တွေဖြစ်လာခဲ့ရင်ရေမောင်းတွေအနေနဲ့ရန်ကုန်ဘက်အော်ပရေတာကိုချက်ချင်းဆက်သွယ်အကြောင်းကြားပြီးတပ်ဆိုင်ရာရဲတပ်ဖွဲ့ကိုသတင်းပေးပို့နိုင်ဖို့အတွက်လေ့ကျင့်မှုတွေကိုလည်းပြုလုပ်နေတယ်လို့သိရပါတယ်။မြို့ရင်းမှာနေစဉ်YBS ရင်းလိုင်းပေါင်း136လိုင်းရင်းစည်းရေး3000ကျော်နဲ့ခရီးသည်14သိန်းကျော်ကိုဝန်ဆောင်မှုပေးနေတာပဲဖြစ်ပါတယ်ခင်ဗျာ